ိုင်းနိုင်ငံမှာရှိတဲ့ပြည်နယ်26ခုမှာရုတ်တရက်ရေကြီးမှုတွေဖြစ်ပေါ်နိုင်ကြောင်းသတိပေးချက်တွေထုတ်ပြန်နေပါတယ်။ထိုင်းနိုင်ငံမှာပြည်နယ်ပေါင်း80ကျော်ရှိပါတယ်။အဲ့ဒီနဲ့ပြည်နယ်26ခုမှာဖေဖော်ဝါရီလ18ရက်နေ့မှ25ရက်နေ့ထိရုတ်တရက်ရေကြီးမှုတွေဖြစ်ပေါ်နိုင်ကြောင်းသတိပေးချက်ထုတ်ပြန်ထားပါတယ်။ဘန်ကောက်မြို့တော်အုပ်ချုပ်ရေးအာဏာပိုင်အဖွဲ့ကလည်းမြို့တော်ရဲ့ရင်းနှီးမြှုပ်နှံမှုကိုရှင်းလင်းရေးလှုပ်ဆောင်နေပြီးမြို့နှံခြေစုပ်ဆက်တွေဖြန့်ကျက်တက်ဆင်ထားပါတယ်။မြောက်ပိုင်းနဲ့တောင်ပိုင်းမှာပြည်နယ်17ခုစီနဲ့အလဲပိုင်းဒေသမှာပြည်နယ်၄ခုပါဝင်ပြည်နယ်26ခုမှာ9ရက်အတွင်းမိုးသီးထန်စွာရွာသွန်းမယ်လို့ခန့်မှန်းကြောင်းထိုင်းစိုးရလက်ထောက်ပြောခွင့်ရပုဂ္ဂိုလ်ကမေလ18ရက်နေ့မှာကြေညာပါတယ်။မိုးသီးထန်မှုကြောင့်ရုတ်တရက်ရေကြီးရေရှမ်းမှုတွေဖြစ်ပေါ်နိုင်ကြောင်းပြောပါတယ်။ဘေးကနေကာကွယ်ရေးနဲ့ရောပိုင်းဌာနကရေပေါ်ကူညီကယ်ဆယ်အဖွဲ့ကိုအသင့်ပြင်ဆင်ခိုင်းထားပြီးရေကြီးရေရှမ်းမှုဖြစ်တဲ့ဒေသတွေမှာကူညီဖို့ပစ္စည်းကိရိယာတွေအသင့်ပြင်နေပါတယ်။ရေကြီးရေရှမ်းမှုဖြစ်တဲ့ဒေသရှိဒေသခံတွေအနေနဲ့မူလဝတ္ထားခံမှန်းချက်နဲ့သတိပေးချက်ကိုစောင့်ကြည့်ဖို့လိုအပ်တဲ့ကြိုတင်ပြင်ဆင်မှုတွေလုပ်ထားဖို့ဘေးအနေနဲ့ကင်းရေးအာဏာပိုင်တွေကြံပြကြောင်းလိုက်နာဖို့တိုက်တွန်းထားပါတယ်။ထိုင်းမူလဝတ္ထားဌာနကနောက်ဆုံးထုတ်ပြန်တဲ့ခံမှန်းချက်အရလေတိုက်ခတ်မှုပြောင်းလဲကြောင်း2024မေလ18ရက်နေ့မှာစပြီးနိုင်ငံတော်မူရသွန်းမှုနဲ့မိုးသက်မုန်တိုင်းပုံမဖြစ်ပေါ်နိုင်ခြင်းရှိပါတယ်။အာရမန်ပင်လယ်ပြင်မှာ2024မေလ20ရက်နေ့မှာ26ရက်နေ့အတွင်းလေပြင်းနဲ့ရေဝံဖြစ်ပေါ်မှုကိုစောင့်ကြည့်ရမယ်လို့ထိုင်းမိုးလေဝသဌာနကပြောပါတယ်။အဲ့ဒီလေပြင်းနဲ့ရေဝံကြောင့်နိုင်ငံရဲ့နေရာဒေသအနှံ့အပြားမှာအထူးသဖြင့်အာရမန်ပင်လယ်ကမ်းလွန်းတစ်လျှောက်ရေပြင်းမှာမိုးသီးထန်စွာရွာသွန်းပြီးရေကြီးမြေရှင်မှုတွေဖြစ်ပေါ်နိုင်ကြောင်းခန့်မှန်းထားပါတယ်။ဘန်ကောက်မြို့တော်မှာလည်းရေနှုံမျိုးစနစ်ရှင်လင်းခြင်းနဲ့ရေကြီးရေရှင်မှုဖြစ်တဲ့နေရာစောင့်ကြည့်ခြင်းပါဝင်မိုးရသည့်အတွက်ကြိုတင်ပြင်ဆင်မှုတွေအသင့်ပြုလုပ်နေတယ်လို့ထိုင်းမိုးလေဝသဌာနကကြေညာပါတယ်။ဘန်ကောက်မြို့တော်ဟာပင်လယ်ရေအောက်ထက်နှိမ့်တဲ့အတွက်ကြောင့်နှစ်စဉ်ရေကြီးရေရှမ်းမှုတန်ကိုပြင်းပြင်းထန်ထန်ခံရလေ့ရှိတယ်လို့သတင်းတွေအရသိရပါတယ်။